ပရိသတ်များအားလုံးနဲ့မင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ယခုလက်ရှိမြန်မာနိုင်ငံမှာရှိနေတဲ့စင်ဖြူရော်များရဲ့မျိုးနွယ်စင်သက်လာပုံတွေကိုတင်ဆက်ပေးမှာဖြစ်ပါရယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါမှာတူတာရတအဆောင်နေလို့နေတူဖြစ်မှန်တဲ့တဲ့ရင်မူကိုရေးဆက်ကြောင်းတွေကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမြင်ချင်မပြတ်ဆောင်ကြည့်ခြင်းနေဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ယခုလက်ရှိမြန်မာနိုင်ငံမှာရှိနေတဲ့စင်ဖြူတော်တွေကတော့နံပါတ်1ရာဇာကဟာတီရာပစ္စယကဇရာဇာနံပါတ်2တိန်ကီမာလာနံပါတ်3ချစ်တီမာလာနံပါတ်4ဘတ်တာဝတီနံပါတ်5နန္ဒဝတီနံပါတ်6ငွေစရံနံပါတ်9ဟေမဝတီနံပါတ်8ဇာတကလျာဘတ်တာဝတီရဲ့သမီးနံပါတ်9တီတီမာလာတို့ဖြစ်ပါတယ်ဘတ်တာဝတီနန္ဒဝတီငွေစရံဟေမဝန်တီတီတီမာလာဆိုတဲ့စင်ပြူ9កောင်ကိုစင်ဆရာကြီးဒေါက်တာဝန်းထွန်းကယခုပေါ်ပြပါပုံရိပ်ကဥဆောင်ဖမ်းပေးခဲ့တာဖြစ်ပါတယ်ရှေးပြည်ရဲ့လက်ထက်ကစင်မီဒီကတော့ဒုတ်တပောင်မင်းရဲ့စင်ရတနာကနာဂာတီတီနွေထာမင်းရဲ့ဆောရပင်စင်ပြူတော်ကတော့ပလဲပြောငါးစီရှင်ကျော်စွာရဲ့စင်ပြူတော်တွေကတော့ပလဲတမူမဟာကတိယတံမြန်စွာဥပောတထာချစ်စွာမင်းမှန်နှန်းရှင်စင်ပြူရှင်တနင်းတွင်မင်းရဲ့စင်ပြူတော်တွေကတော့သရံပြောင်းမွန်တေတကိုက်ဇာဂျာဇာစင်ဖြူတော်မျိုးမြေတူးမင်းရဲ့စင်ဖြူတော်ကတော့သရံပြောင်းကျဘိုးရောဘရုံမင်းရဲ့စင်ဖြူတော်တွေကတော့ဥဘောပြောင်းမွန်ယတနာပြောင်းမွန်နာကဝရယတနာကုမွန်ဥဘောထုခဝရတတိကီရီဘတ်တဝတိပုံနာရိကတိရိမန်မာမဟာတုပတ္တနိဗ္ဗာန်ပစ္စယနာကရာဇာတကောင်းမြို့မှာဆက်တသောဘွဲအမည်မသိရသောစင်ဖြူတော်တစည်းဘာကြီးတော်စကိုင်းမင်းရဲ့စင်ဖြူတော်တွေကတော့အာရုဏဂီရီယတနာပြမွန်ပကန်တမူယတနာကုမူဥပောတတနောင်ရင်ဖုံးရောင်တော်မင်းတို့မင်းရဲ့စင်ဖြူတော်တွေကတော့မာတင်ပြမွန်လေးကျွင့်ရံအောင်ဇပုတဆောင်ဇပုတစိတ်ဘတ္တဝတိဇပုချက်တိဖုံးရောင်ရွှင်ပွင်ဖိုးကောင်ရင်မဖုံးရောင်ရွှင်ဖုံးတောက်ပါဖုံးရောင်ဝင်မောရိယပစ္စယနာကရာဇာတိဘောမင်းရဲ့စင်ဖြူတော်တွေကတော့မောရိယပစ္စယနာကရာဇာတိရိမာသူပတာဇေယဝံပစ္စယနာကရာဇာတို့ဖြစ်ကြပါရဲ့ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်တည်းအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစီလားရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်